ှိဖြစ်ပါတယ်ကိုရှင်ဖန်ကြီးဆိုချီးမောင်းပါတယ်ဒီနှစ်2019 2020ပြည်နယ်ဒီနှစ်မှာလည်းကိုရှင်ဖန်ရဲ့မျက်နှာထောက်ထားတဲ့တာမြင့်အကြောင်းတော်ကြီးအတွက်ကောင်းစဉ်အမျိုးမျိုးမိအမျိုးမျိုးနဲ့ပေးပို့ဆက်ကပ်ကြတော့ယုံကြည်သူတာမြင့်ရောက်များစွာရှိပါတယ်ထို့သူရောက်စီတိုင်းရဲ့အသက်တာမှာကျမ်းမာခြင်းရှိခြင်းရှိဝိညာဉ်ရှိခြင်းရှိနဲ့အထူးလို့ဆောင်နေပြီလားမအောင်မြင်ရလို့ရှိခြင်းရှိနဲ့ပိုင်းရေကောင်းစီတဲ့နော်ဒီတော့ရှင်မဒီနေ့73ချိန်ရောက်အောင်လည်းမနဲ့ဘွယ်အမြင့်ချင်းခံရမှာရောက်ကြတော့တို့ရှင်များချစ်တော်သားများတို့လည်းကျောင်းတော်ကြီးရဲ့သင်္ကြန်ချင်းမှုတော်မြတ်နဲ့လူလူများကိုပေးပူကြမှာဖြစ်ပါတယ်။ဤပေးပူကြတဲ့အပြုံးကြီးတောင်းပြီးရောက်စီတိုင်းရဲ့အတ္တနဲ့တော်လူရာ၌၌ဘေးကင်းလို့ခြုံရတော့အခွင့်အရေးပြုလို့ဆောင်ပေးကြများမအောင်ပြရလို့ဆက်ကြည့်ရှင်များတို့ရှင်သွန်သောချက်ပေးကြတော့မှာဒီလိုဝင်ရမှာလေဘယ်ကိုရှင်နဲ့အမှုလုပ်ရမှာအချိန်ရောက်စွာအလုံးချနိုင်ရတော့ဒီများဖြစ်စေတော့မှာတာမွေရဲ့အတ္တကောင်နဲ့လူရည်လူမော်ကိုဆက်ကပ်တဲ့အခါမှာတဘာဒီရောတာမွေရှင်ရဲ့ရှင်မြတ်တော်မှာနိုင်ရတော့ဒီလိုရည်အလွန်ရည်